ဆလီခုမှုနဲ့ဆွဆွဲခံရပြီးရဲချုပ်မှတေဆုံးသွားခဲ့တဲ့အင်ယာဗရီတိုင်းကကိုကျော်တအုပ်ကိုအခုလ၁၁နှစ်မှာမြေမြုပ်တချို့ခဲ့ပါတယ်အင်ယာဗရီတိုင်းဒေသကြီးဘုတ်ကလေးမြို့နယ်အတွင်းကအင်ဂျီ၁၆၈၀မြင်းကကုန်းကြီးပါမှာဒီနာရီကိုလိုက်ပါပို့ဆောင်သူများပြားပြီးဒေသခံတွေကဒီဖြစ်အပေါ်တရားမျှတမှုလိုချင်နေကြပါတယ်အသက်၂၀ခုနှစ်နဲ့အရွယ်ကိုကျော်တအုပ်ဟာဆလီခုမှုနဲ့အခုလ
့ဖန်ခင်ပြောပြတာကဟိုသူတို့ကမနှိမ့်ဆက်ဘူးပဲပြောပြောနှိမ့်ဆက်တယ်ပဲပြောပြောဒီဂျန်ရာအသက်တွေပဲလीသူတို့ဆေးစစ်ချက်ကိုစီမံတော့ကျွန်တော်ယူမယ်ဆေးချက်ကျန်တဲ့ဒီတွေ့ရှိတဲ့တန်ရာနဲ့ကန့်ညင်မှုမကန့်ညင်မှုဒါပဲကျွန်တော်လိုချင်တယ်မကန့်ညင်ရင်မကန့်ညင်ဆိုကျွန်တော်လုပ်မယ်ကန့်ညင်ရင်ကန့်ညင်ဆိုလုပ်မယ်ဒါပါပဲကျွန်တော်ဒီသားငယ်တူဖြစ်တဲ့ဥကျော်တောင်းကကိုကျော်တူဖန်းစီစစ်စေးခံရတာကိုကိုယ်တိုင်မြင်တွေ့ခဲ့သူပါသူကိုယ်တိုင်လည်းအမှုတစ်ခုနဲ့ရဲချုပ်ထဲရောက်နေခဲ့ပြီးညိုမဲဆွဲတဲ့အထိရိုက်နှက်စစ်စေးခံခဲ့ရသလိုကိုကျော်တူကိုလည်းနိညာမနာရိုက်နှက်စစ်ဆေးခဲ့တာကိုတွေ့မြင်ကြားသိခဲ့ရတယ်လို့ဆိုပါတယ်ကျွန်တော်နဲ့ကျော်တူကညာရှာလောက်ပဲกว่าကျော်တူကကျွန်တော်စိတ်တော့မှဒူးထောင်နေရတယ်ပြန်ညို့ကိုလက်ထိတ်ခတ်တယ်ခြေသိမ်းနဲ့ထားတယ်ကျော်တူကိုအညာလုံးရိုက်ရရမနေ့၈နာရီခွဲ၉နာရီလောက်တော့ရှိမှာပေါ့သူတို့နာရီကကမကြည့်ရဘူးလေအဲ့နဲ့နောက်ပြေဆုံးလည်းကြာလူသားလူလာကြီးတော့ဟိုဘက်ခန်းထဲကိုတွင်းပြီးတော့ကြောင်ပိတ်လိုက်တာအဲ့ကောင်မသိခင်မှာអော်လိုက်တာအမလေးပြဆိုတော့ဒါပေါင်းချင်းကုန်ကြတယ်ဖန်းစင်းစစ်စင်းနေတဲ့ရက်တွေမှာမိသားစုဝင်တွေနဲ့တွေ့ခွင့်မရပဲတည်ဆုံးလို့လာចောင်းចားမှသာတည်ရတယ်လို့ကိုကျော်တဲဦးရဲ့မိသားစုကပြောပါတယ်မြင့်ကကုန်နေမြေရဲစခန်းမှုကတော့တက်တီကံပစ္စည်းသိမ်းဆီးဖို့ရှိနေသေးတာကြောင့်တွေ့ခွင့်မပေးခဲ့တာဖြစ်တယ်လို့ဆိုပါတယ်နောက်ပြီးတည်ဆုံးသူမှာရဲစခန်းရောက်လာကြတဲ့ကရိုက်လက်ခံရတဲ့ဒဏ်ရာတချို့ရှိနေပြီးရဲစခန်းကရိုက်နှက်စစ်ဆေးခဲ့မှုကြောင့်တေဆုံးသွားတယ်ဆိုတဲ့ဆွဆွဲချက်တွေပေါ်သူကအခုလိုဖြေရှင်းပါတယ်ကျွန်တော်တို့ကတော့ဟိုတေတော့တဲ့အဆင့်ထိတော့ကျွန်တော်ရိုက်နှက်စစ်ဆေးခဲ့တာကျွန်တော်မရှိဘူးဗျเนาะဒါကစစ်ဆေးတဲ့အချိန်မှာပေါ်လာမှာပါသူကသူအမှန်တိုင်းပေါ်ပေါ်လာပြီးတော့မှစစ်ဆေးတဲ့အဖွဲ့တွေကနေပေါ့ကျွန်တော်တို့ရဲစခန်းပေါ်မှာတာဝန်ရှိတယ်ဆိုတော့တာဝန်ရှိတဲ့အတိုင်းသာဒီကျွန်တော်တို့ကဖြေရှင်းသွားမှာပါဦးနဲ့အညီဖြောင်းဖြေရှင်းသွားမှာပါဒီမှုကိုလက်ရှိမှာခုံးမှုဖြစ်မှပယ်ဖြတ်ပြီးပုံမှန်အတိုင်းတည်ဆုံးတာဟုတ်မဟုတ်လူသေးမှုဖြစ်ပြောင်းလဲစစ်စစ်နေပြီးတပ်ဆိုင်ရာခုံရုံးဖွဲ့ကလာရောက်စစ်ဆေးမှုကိုဖြေရှင်းသွားမယ်လို့စခန်းမှုကပြောပါတယ်ကိုကျော်တန်ဦးတည်ဆုံးတဲ့ရက်မှာတကူတော်ဆန္ဒဖော်ထုတ်ခဲ့တဲ့မြင့်ကကုံရွာသားဦးတက်မြင့်ကတော့တည်ဆုံးခဲ့သူအတွက်ပြစ်မှုကျွလွန်ခဲ့သူကိုအရေးယူစေချင်တယ်လို့ဆိုပါတယ်ရဲစခန်းမှာတည်သွားတယ်ဆိုတော့တအားလို့စဉ်းစားကြည့်လေသူ့မှာဒဏ်ရာဒဏ်ချက်တွေရှိပါတယ်ဘာကြောင့်လဲဆိုတော့ဘာပြောလို့မပြောတော့လို့တော့ဘူးလေမဟုတ်လားဟာဘလူရိုက်တယ်ဆိုတော့အပါမပြောဘလူတက်တယ်ဆိုတော့အပါမပြောဘူးရဲစခန်းမှာတော့တာဝန်ရှိတယ်နော်ကိုကျော်တက်ဦးဟာ2015ခုနှစ်မှာစစ်တပ်ထဲဝင်ခဲ့ပြီးဗဟန်905တပ်မှာတာဝန်ထမ်းဆောင်ခဲ့သူပါအဲဒီနောက်ကျမ်းမာရေးမကောင်းတဲ့အတွက်ပြီးခဲ့တဲ့လကမှတပ်မတော်ကနေတရားဝင်ထွက်ခွင့်ရထားသူလည်းဖြစ်ပါတယ်ခင်ဗျာ